ဒီခါတော့ကျွန်တော်တို့ transform တစ်ခုကို progress လုပ်ကြည့်မယ် Python နဲ့လုပ်မလား CW+ နဲ့လုပ်မလားကြိုက်တာနဲ့လုပ်ပေါ့နော် reference ကတော့နှစ်မျိုးလုံးရှိတယ်ဒါပေမဲ့ကျွန်တော်ဒီ CW+ ကိုပို့အားပြုတယ်ဘာဖြစ်လို့လဲဆိုတော့ CW+ library ကပို့ဆုံးတယ်ဟုတ်ပြီအဲ့တော့ package create မယ်ဒါ package create command ပေါ့နော် build type image image dependency geometry message RCSCPP tf2 ROS เนาะပြီးတော့ data set ရှိမယ် learning tf CPP ဆိုတော့ဒါသူ package ရဲ့နေပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော် package ဖန်တီးဖို့အတွက်သူ့ရဲ့နေရာကိုသွားရမယ်သူ့နေရာဘယ်နေရာလဲဆိုတော့ cd ROS src เนาะ src ထဲမှာ package တစ်ခုဖန်တီးမယ် control shift v နဲ့ enter နှိပ်ဒါဆိုရင် package တစ်ခုကိုဖန်တီးပြီးသွားပြီဟုတ်ပြီ package ဖန်တီးပြီးလို့ရှိရင်source code ကိုရပြီเนาะအဲ့တော့ source code ကတော့ကျွန်တော်ဒီရပဲ copy ခုလိုက်တော့မယ် source code okay source code copy ခုပြီးရင် vs code ကိုဖွင့်မယ် code ROS2 was pay ဟုတ်ပြီကျွန်တော်ဖန်တီးလိုက်တဲ့ learning tf2 ကဟောဒီမှာသူမှာ new file တစ်ခုဖန်တီးမယ် new file ရဲ့ name ကတော့ static tf2 progress star လို့ပဲနာမည်ပေးလိုက် progress star ဆို br လို့ပဲရေးလိုက်เนาะ c++ ပြီးရင် paste ချဟုတ်ပြီအဲ့တော့သူ့ code ကိုတစ်ချက်လေ့လာကြည့်အောင်သူ့ code မှာဘာတွေပါလဲဆိုတော့ geometry message ပါတယ် RCSCPP ပါတယ် tf2 ရဲ့ quaternion ဖော်ပြဖို့အဲ့တော့ပြီးတော့ tf ကို progress လုပ်မှာเนาะ progress လုပ်လို့ဆိုတော့ထုတ်လွှင့်တာပေါ့ listen လုပ်လို့ဆိုတာနားထောင်တာ listen လုပ်တယ်ဆိုတာဥမာ frame တစ်ခုနဲ့တစ်ခုဘယ်လောက်ကွာဝေးလဲဆိုတော့ခုန tf2 echo နဲ့ကြည့်တာဒါ listen လုပ်တာပဲအဲ့လိုမှမဟုတ်ဘူး frame တစ်ခုရဲ့ relation ကိုကိုယ်ကြီးညာမယ်ဆိုရင် progress လုပ်တယ်လို့ခေါ်တာအဲ့ဒီတော့ကြောင့် tf2 ROS တဲ့က static transform progressor ဆိုတဲ့ header ကိုသူကယူသုံးတာဟုတ်ပြီဒီမှာ class တစ်ခုရှိတယ်ပြီးတော့ main ရှိတာပေါ့နော်အဲ့တော့ main ထဲမှာတော့ဒါက log ပြီး argument 8ခုပြည့်မပြည့်စစ်ပါတယ် argument 8ခုမပြည့်ရင် error ပြမယ် argument 8ခုမပြည့်ရင် log ဒီ command ကို run ဖို့ပြပါလိမ့်မယ်ဒီ command ကဘာလဲဆိုတော့ဒီ node ကို run တဲ့အချိန်မှာ ROS2 run ဒါက package name เนาะဒါက static tf progress ဒါ executable name ပေါ့ပြီးရင် argument ထည့်ရမှာ argument ထည့်ရ chain frame name ထည့်ရမယ်ပြီးလို့ရှိရင်ဘာထည့်ရမလဲဆိုတော့ x y z translation part ပေါ့နော်သူဒီ parent frame ကနေ x block y block z block ခွာပြီးမှရှိတယ်ဆိုတာရေးထည့်ပေးရတာပါပြီးရင် row page ရောပေါ့နော်သူဒီ reference frame ကနေပြီးတော့ row block radian page က block radian jaw block radian မှာရှိတယ်ဆိုတာဒီ node ကို run တဲ့အချိန်မှာထည့်ပေးရမယ်ဒါပဲအဲ့ဒါမပါရင် argument 8ခုမပြည့်ရင် argument 1 2 3 4 5 6ခွန် run တဲ့ဒီကောင်လို့ဆို8ပေါ့နော်အဲ့8ခုမပြည့်လို့ရှိရင်ကောင်ဒီ program terminate ဖြစ်သွားမယ်ဟုတ်ပြီအဲ့တော့ string compare လုပ်တယ် argument 1 က wall ပေါ့အဲ့တော့ wall ဆိုတော့ wall ကိုသူကစစ်လိုက်တယ်ဆိုတော့ argument 1ကိုစစ်လိုက်တယ်เนาะဒီ chain frame name လေးက wall ဖြစ်လို့မရအောင်ဘာဖြစ်လို့လဲဆိုတော့ coordinate system မှာ parent system ကြီးက wall ပဲno parent system ရဲ့ war ဒါမှမဟုတ် map အဲ့လိုမျိုးဖြစ်တယ်အခါကျတော့အခုဒီကောင် war ဖြစ်နေမယ်ဆိုမင်းဟာဒီနာမည်သုံးလို့မရဘူးပြောပြီး return ပြန်ပြီးရှာလိုက်တာဒါပဲကျန်တာတော့ဒီ၃ကြောင်းတော့တည်ပြီးသားပဲ publisher subscriber မှာအတိုင်းပဲเนาะ static frame publisher pointer နဲ့ spin လုပ်ထားတာဟုတ်ပြီဒါဆိုကျွန်တော်တို့ main ကိုကြည့်ပြီးသွားပြီဆိုတော့ main ကိုပေးလိုက်မယ် class ကိုတွားကြည့်မယ်ထုံးစံတိုင်းပဲ node စီကနေ inherit လုပ်ထားတယ်သူ့မှာpublic private scope ရှိတော့เนาะ private scope ကိုအရင်ကြည့်အောင် private scope မှာဘာတစ်ရှိလဲဆိုတော့ဒါ function တစ်ခုရှိတယ် private scope မှာ function တစ်ခုရှိပြီးတော့ share pointer တစ်ခုရှိပါတယ်ဒီ share pointer ဒီဘာ pointer လဲဆိုတော့ progressor pointer ပါเนาะအဲ့တော့tf2 ROS တဲ့က static transform progressor object pointer object ကြီးရှိတယ် tf2 progressor ပေါ့ okay ဒါပဲ so အဲ့တော့ဒီမှာ split static frame publisher เนาะဒီမှာ constructor ရှိပါတယ် split constructor ရှိတယ်အဲ့တော့သူ့ထဲကိုဘာလာမှလဲဆိုတဲ့ခါကျတော့ character array တခုရှိတယ် transformation ဆိုပြီးတော့ node ကို initialize တခါလေးလုပ်မယ်အဲ့တော့ဒီမှာ pointer object ကိုသူအခု assign လုပ်ပြီး assign လုပ်တာက std make share static transform progressor ပဲเนาะအဲ့တော့ this object ပေါ့เนาะပြီးလို့ရှိရင်ဒီမှာဘာလုပ်တာလဲဆိုတော့publish static transform once as setup ဆိုတော့ဒီကောင်ကဘာလုပ်တာလဲဆိုတော့ဒီ class ရဲ့ make transform ကိုကောတာပေါ့နော်ဒီထဲမှာ transformation ဆိုတဲ့ character pointer array ထည့်ထားတယ်အဲ့တော့သူရဲ့ make transform function ကိုကြည့်အောင်အဲ့တော့ geometry message တခုပထမဆုံးဖန်တီးတယ်အဲ့တော့ geometry message တွေက transform stamp ဆိုတဲ့ကောင်တခုကိုဖန်တီးတယ်เนาะအဲ့တော့အဲ့ကောင်ကိုကြည့်အောင် geometry message က ROS2 interface show geometry
stream တွေက MSC အမျိုးအစား transform stamp ပေါ့နော် DR ရဲ့ transform stamp ပေါ့နော်အဲ့တော့ transform မှာ stamp ဆိုတဲ့အချိန်ထည့်ထားတာပါအဲ့တော့သူ့ရဲ့ class ပေါ့နော်သူ class သူ object style ကဘယ်လိုဖြစ်မလဲဆိုတော့ဒါတွေမကြည့်နဲ့ဒါတွေ comment လေးเนาะသူမှာဘာနဲ့ compose လုပ်ထားလဲဆိုတော့ standard message header type header ဆိုတဲ့ object နဲ့ compose လုပ်ထားတယ်ပြီးတော့ string တစ်ခုရှိမယ်ပြီးရင် transform ဆိုတဲ့ object ရှိမယ်เนาะဒီသုံးခုနဲ့ compose လုပ်ထားတာပေါ့เนาะအဲ transform ဆိုတာကလည်း vector 3 translation နဲ့ quaternion rotation ဆိုတဲ့ data type နှစ်မျိုးနဲ့ compose လုပ်ထားတာပေါ့เนาะဒါကတော့header မှာတော့ဘာတွေပါမလဲဆိုတော့ frame id ဆိုတဲ့ဟာလေးပါမှာပေါ့ပြီးတော့ child frame id ဆိုတာနှစ်ခုပါတယ်เนาะ okay အဲ့တော့သူကအဲ့ဒါတွေဖြည့်ရမှာပေါ့เนาะဒီတော့ header.stamp အချိန်ကအခုအချိန်ပဲ frame id เนาะသူရဲ့ header frame id parent frame id အခု transform ဒီ coordinate နှစ်ခုရဲ့အကွာအဝေးကို publish လုပ်မှာအဲ့ခါကျတော့ parent coordinate က var เนาะ child frame id ကပါလဲ child frame id က transformation 1 transformation 1ဒီပါလဲဆိုခုနတော့က argument number 1ပဲပေါ့ okay ဟုတ်ပြီပြီးလို့ရှိရင် transform ရဲ့ x y z ပေါ့နော် x y z ကကျွန်တော်တို့ရဲ့ translation part ပေါ့ translation part ဆိုခုနတော့ program ကပေးတဲ့ translation part ကို assign လုပ်လိုက်တယ် transform နဲ့မှာပြီးလို့ရှိရင် row page ရောထည့်မယ် row page ရောထည့်ဖို့အတွက်ဆိုရင်တန်းထည့်လဲရတယ် quaternion ကိုသိရင်ပေါ့နော်ဒါပေမဲ့ quaternion ကိုမသိရင်လဲ row page ရောထည့်ပြီးတော့ quaternion တော့ခိုင်းလို့ရတယ်အဲ့အတွက်ကြောင့် quaternion object တစ်ခု create လုပ်လိုက်တယ်အဲ့တော့ quaternion object ထဲမှာ quaternion တန်ဖိုးတွေမရှိသေးဘူး rotation နဲ့ပတ်သက်တယ်အဲ့တော့ row page ရောပဲထည့်ပြီးလိုက်မယ် set row page ရောဆိုတဲ့ method ရှိတယ် row page ရောသုံးခုလုံးထည့်လိုက်တယ်ဒါ argument တွေကိုပဲကောက်ထည့်လိုက်တာเนาะ edf နဲ့ကောက်ထည့်လိုက်တာဒါဆိုရင် quaternion ကျသွားပြီဖြစ်ပါတယ်အဲ့တော့အဲ့ quaternion ကသူမှာ x y z တန်ဖိုး၄မျိုးရှိပါတယ်အဲ့တန်ဖိုး၄မျိုးလုံးကိုဒီ t transform stamp ဖြစ်တဲ့ t object တွေကိုထည့်လိုက်တယ်เนาะပြီးလို့ရှိရင် static transform broadcaster နဲ့ send transform ဆိုပြီး TTF ကို ROS system ကို publish လုပ်လိုက်တာပေါ့เนาะဒါ transform တစ်ခုကို static transform တစ်ခုကို publish လုပ်တာပေါ့ okay ဟုတ်ပြီအဲ့တော့စမ်းကြည့်အောင် program ကိုတကယ်တော့ကျွန်တော် program တွေရေးမပြအောင်ဆိုတာเนาะ program တွေရေးပြနေကြာနေလိမ့်မယ် video တွေကရှည်နေလိမ့်မယ် ROS က document ကြည့်ပြီးကိုဟာကိုစမ်းသပ်ရေးသားမှာเนาะအတွေ့အကြုံတွေလိုအပ်တဲ့ဟာတွေကို wiki ဖတ်ပြီးဆက်ရေးရမှာပေါ့เนาะဟုတ်ပြီအဲ့တော့အခုဘာလုပ်ကြမလဲဆိုတော့သူ CMake list ကိုပြင်မယ် CMake list မှာဘာထည့်မလဲဆို CMake list မထည့်ခင် package XML ကိုတွားကြည့်เนาะကျွန်တော် GitHub က CMake account မှားနေတယ်เนาะအဲ့ဒီကောင်ပြင်အောင်မယ် okay ဒါ Gmail maintainer email ပြီးလို့ရှိရင်သက်ဆိုင်ရာ library တွေအကုန်လုံးပါပြီလို့ယူဆတယ်ဒီ library တွေကတော့ဒါကိုယ့်အကူရေးလို့ပေါ့နော် static transform တက်ဆိုရင်တော့ tf2 ရဲ့ tf2 ROS ရဆိုရပြီဒါ data set တို့ဘာလို့ကလိုရင်ထည့်ပေါ့မလိုရင်လည်းမထည့်နဲ့ဒီ message type ကလည်းကိုကြိုက်တာထည့်ပေါ့နော်ဟုတ်ပြီဒါဆိုတို့ add executable ရေးတော့မယ် package XML ကရပြီလို့ယူဆတယ်အဲ့တော့ similix add executable မှာstatic tf broadcaster လို့ပဲရေးလိုက်တော့เนาะ static broadcaster br လို့ပဲရေးလိုက်တော့သူဒီ src တဲ့က static tf2 br.c++ ပေါ့ဟုတ်ပြီပြီးလို့ရှိရင် eman target dependency ကstatic br အတွက်ဆိုလို့ရှိရင်ဘာတွေရှိမလို့ဆိုတော့ geometry message ရှိမယ်နောက်တော့ rcl cpp ရှိမယ်နောက်တော့ tf2 ရှိမယ်နောက်တော့ tf2 ROS ရှိမှာပေါ့နော်ဒါပါပဲကျွန်တော်တို့ရဲ့ dependency တွေပြန်ထည့်ပေးလိုက်တာပြီးရင်တော့ install လုပ်လို့ရအောင် install target ရေးပြီးဦးမယ် install targets ပေါ့နော် enter static br ပဲပြီးရင်အောက်မှာဘာရေးမလဲဆိုတော့ destination ပေါ့ destination က library $sign project name ပေါ့နော် okay ဒီလောက်ဆိုရပြီထင်တာပဲဟုတ်ပြီကျွန်တော်တို့ bell ကြည့်အောင် bell မယ်ဆိုတော့ terminal ကိုပြန်ခေါ်မယ်
terminal မှာ workspace ကိုသွားမယ် control bell package select Learning tf2 cpp เนาะ package name က Learning tf2 c++ okay ပြီးသွားပြီเนาะပြီးသွားပြီဆိုတော့ batch RCU တစ်ခါပြန် run မှာဒါမှမဟုတ် terminal ပိတ်ပြီးပြန်ဖွင့်လိုက်ဗျာเนาะဘာဖြစ်လို့လဲဆိုတော့အခုမှ issue တွေပဲရလာတဲ့ကောင်ကြီး batch RCU တည်အောင်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ run ကြည့်အောင် ROS2 run learning tf c++ ကျဲကတစ်ခုပဲဆိုတော့တက်ပြကြည့်အောင်เนาะ static br ဆိုပြီးကြည့်error ထွက်လာเนาะဘာလို့ chain frame xyz root page short เนาะဒါလေးထည့်ရမယ် okay ဒါဆိုရင်ထပ် run မယ်chain frame နာမည်က run robot လို့နာမည်ပေးလိုက်เนาะကျွန်တော်ရဲ့ robot လေး xyz က1 meter 1 meter 1 meter เนาะအဲ့တော့နောက်တစ်ခုက root page short ပေါ့เนาะroot page short ကတော့000ပဲထည့်လိုက်မယ်เนาะဘာဖြစ်လို့လဲဆိုတော့ quaternion နေဆိုတော့မူလအတိုင်းပဲရှိအောင်လို့ okay အဲ့တော့ဘာလို့လဲဆိုတော့ quaternion နေဆိုတော့ radian နေရိုင်းပြီးမထည့်တော့ဘူးဒီတိုင်းပဲကြည့်လိုက်မယ်เนาะ okay ဒါဆိုရင်ဘာမှမမြင်ရအောင်ဘာမှမမြင်ရပါမယ်ကျွန်တော်တို့ ROS2 run tf2 တွေက tf2 utility ထင်တယ်ခုန run လိုက်တာเนาะ tf2 2 မှာဘာရှိလဲဆိုတော့ view frame ဆိုတဲ့ကောင်ရှိတယ် view frame ဒါဆိုရင်ထုံးစံတိုင်းသူက pdf ထုတ်ပေးမယ် pdf ကိုကြည့်ပြီးတော့ frame တွေကဘာဖြစ်နေလဲကြည့်လို့ရတယ်ဟုတ်ပြီ events နဲ့ချင်း frame pdf okay ရှင်းလေးပဲเนาะ warframe မှာ run robot ဆိုတဲ့ frame တစ်ခုရှိတယ် array rate ဆိုတာ publish လုပ်တဲ့ကောင်ပြောတာဟုတ်ပြီဒါနဲ့မမြင်သေးဘူးလားဒါနဲ့မမြင်သေးဘူးဆိုရင်ဒါနဲ့မမြင်သေးဘူးဆို ROS2 run harvest ရှိလားမသိ harvest ချက်ကြည့်အောင် harvest မရှိเนาะ ROS2 run harvest 2 เนาะ sorry ROS2 run harvest 2ဒါဆိုရင် harvest ပွင့်လာပြီ harvest ပွင့်လာတော့ဒီမှာဘာမှမရှိ map တွေလုံးနေတော့ warframe เนาะ warframe frame တော့မမြင်ရသေးဘူး frame မြင်ခြင်း tf ကိုနှိပ်ပါတီလို့ရိုက်လိုက်အထားနှိပ်လိုက်ဒါဆို tf ပေါ့เนาะဒါဆိုရင် static frame ဖြစ်တဲ့အတွက်အငြိမ်ပဲเนาะလှုပ်ရှားမှုတွေမရှိဘူး show နေเนาะဒါဆို run robot frame ဒီကောင်က warframe ပေါ့เนาะဒါ 3D coordinate မှာ h1 meter y1 meter z1 meter ရှိတဲ့ကောင်ပေါ့ okay ဒါဒီ static transform publisher program ရေးတဲ့နည်းပါတကယ်တော့ဒီ program ကမရေးလဲရတယ်ဗျ static transform အဓိက robot မှာကျွန်တော်တို့ kinematic တွက်ချက်မှုတွေနဲ့ရေးကြည့်တာ dynamic transform လို့ static transform ဆိုတာအသေးဆိုမှတော့ဗျာဒီတိုင်းပဲ run publish လုပ်ထားလို့ရတယ် launch file မှာရေးလဲရတယ် launch file မှာမရေးချင်ရင် CLI နဲ့ရေးလို့ရတယ်เนาะရေးပြမယ်ကျွန်တော် program မရေးဘဲနဲ့ static transform တစ်ခုကို broadcast လုပ်တဲ့နည်းပေါ့เนาะ ROS2 run tf2 ROS ဆိုတဲ့ package ရှိပါတယ် tf2 ROS ဆိုတဲ့ page ထဲမှာ static transform publisher ပေါ့နော် static transform publisher ပြီးလို့ရှိရင် h ပေါ့နော် h ကကျွန်တော်ရှောက်ထည့်လိုက်မယ်3မဟုတ် h က 1.5 နော် y က 0.5 z က 1.0 ယောက0ပဲ page ကလည်း0ပဲ row ကလည်း0ပဲเนาะအဲ့တော့ကျွန်တော်အပြင်ဘာရေးမလဲဆိုတော့ frame id နဲ့ chain frame id ရေးရမယ်အဲ့တော့ frame id ကဘာလဲဆိုတော့ frame id က wall chain frame id က robot 2ပေါ့နော် robot 2ဆို enter နှိပ်လိုက် okay ဒါဆိုနောက်ွယ်မှာကြည့်လိုက်နောက်ွယ်မှာကြည့်တော့ robot 2ကိုတန်းပြီးတွေးတော့တာပဲเนาะဒါ robot 2ပဲအဲ့တော့ static transform ဒီကျွန်တော်တို့ program ရေးမှမဟုတ်ဘူးသူ့မှာအဆင့်သစ်ရှိတဲ့ node ကိုသုံးလဲရတယ်ကျွန်တော်တို့ကတော့အဆင့်သစ်ရှိတဲ့ node ပဲသုံးလိုက်တယ်เนาะဘာဖြစ်လို့လဲဆိုတော့တတ်တာလားပေါ့
ဟုတ်ပြီကျွန်တော်အဲ့လိုမရေးချင်ဘူး quaternion နဲ့ရေးချင်တယ်ဆိုတော့ရတယ် quaternion နဲ့ရေးလို့လည်းရတယ်ဒါဆိုရင်ဒီ quaternion part မှာဘာထည့်မလဲဆိုတော့ quaternion ကိုထည့်ပြီးလိုက်ရုံပဲပေါ့နော် quaternion part ဘယ်လိုထည့်လဲဆိုတော့ QH QY QZ ဒါမျိုးထည့်တာပေါ့ဒီမှာ QH QY 1လို့ထားလိုက်1 QZ 2လို့ထားလိုက်ပြီးရင် QW နော်0လို့ထားမယ် QY မှာတက်တက်လို့နေတယ် QY ကတက်တက်နော် Okay frame နာမည်တော့တူလို့မရအောင်အဲ့တော့ဒီကောင် robot 3လို့နာမည်ပေးလိုက်မယ်နော် robot 3ဆိုပြီးတော့ဒီကောင်က robot time frame ID သူ့ရဲ့ parent frame က war frame လို့မရေးတော့ဘဲနဲ့ကျွန်တော် robot 2လို့ရေးလိုက်မယ် robot 2 enter okay ဒါဆိုရင်ဒီ robot 3က robot 2ကနေပြီးတော့ကျွန်တော် coordinate ကွာဝေးပေးလိုက်တာပါ okay အဲ့တော့ static transform publisher ကကျွန်တော်တို့ program ရေးလို့ရတယ်လို့အစင်းသိရှိတဲ့ note ကိုလည်းသုံးလို့ရတယ်เนาะအဲ့တော့ log file ထဲမှာသုံးရတာမျိုးလည်းရှိတယ်ဘာဖြစ်လို့လဲဆိုတော့တချို့ camera တွေ sensor တွေကို robot မှာ design ဆွဲတော့ပါမလားနောက်မှ camera ဒီ robot ရဲ့ဘယ်လောက်ခွာဝေးမှာရှိလဲဆိုတော့ဖော်ပြခြင်း launch file မှာရှိတယ်အဲ့တော့ launch file မှာဘယ်လိုရေးလဲဆိုတော့လေ့လာကြည့်เนาะ node package ကဒါ executable က static transform publisher argument ဆိုပြီး argument တွေတန်းပြီးရေးတယ် x y z ကြောပေါ့เนาะဒါပဲအဲ့တော့ easy ကိုရင်အရင်လွယ်ပါတယ်နောက်ဗီဒီယိုတစ်ခုသွားကြအောင်ကျေးဇူးတင်ပါတယ်